အမစ်အာရီယိုဘတ်စတာယနေ့ရပြင့်ပြုလို့သောဆက်ရုပ်မြင်းမြတ်အကြောင်းရှေးလွန်လေးပြီးတော့အခါပါရှားပြည်ကိုအစိုးရသောပါရှားအမိရှိဘရင်ကြီးတီမင်းကြီးတရား၁၀ဘားနှစ်ပြေဆောင်စွာအဂရိ၄ဘားမလိုက်စားပဲတရားသဖြင့်မင်းပြူတော်မူလေ၏ဒိုမင်းကြီး၌တားတော်ဖီရိုရှာအမိရှိမင်းသားကိုအင်ရှိအရာအနှင်းတော်မူ၏တမိတော်ကိုလည်းတပင်တိုင်းများနှင်းဆန်းလာအောင်စောက်လို့၍ဓာပီလျင်တင့်တယ်စွာဆန်းစားစေ၏ သောအခါဤတိုင်းပြည်၌နှစ်ဤအထူးတကူလာအခါသမယ၌တိုင်းသူပြည်သားလူအများတို့သည်ဇက်ပွဲ၊ရုပ်သေးပွဲ၊မျက်လှည့်ပွဲ၊လက်ဝှေ့ပွဲ၊ဂျိုးရန်ရှောက်၊ဂျိန်နန်းရှောက်အဆားရှိသောပွဲတော်ပင်အမျိုးမျိုးတို့ကိုပြုလုပ်ကခုန်တီမှုတ်စေ၏။ရေသွင်းခြင်းကိုလည်းပြုလုပ်ကြ၏။ပါရှားဘရင်မင်းကြီးသည်မင်္ဂလာတကြံတော်ခေါ်ပြီလျင်ရေကြော့ကံတော်မူ၏။မူးတော်မတ်တော်တထေးတကြွယ် ကောင်းလေလေလုံးမှဆွေခသိန်းသောအမျိုးလေးပါတို့၏ရေကြောချင်းကိုလေခံတော်မူ၏။ဤတို့လျင်ပွဲသပင်ဆင်ရင်ကျင်းပါ၍ဒကြံတော်ခေါ်ပြီးရေကြောခံတော်မူခိုက်ဝိငကနာအမိရှိပုံနာတယောက်သည်ရန်ရယာဖြင့်ပြုလောအပ်သောဆရုပ်မြင့်မြန်ကိုစီးနှင်းပြီးအရှင်မင်းမြန်ဤမြင့်သည့်အလွန်ထူးဆန်းအံ့ဩဖွယ်ရှိသောမြင်းပါတိဟုျှောက်ထားလေ၏။ဤတို့ျှောက်ထားလျှင်အချင်းပုံနာတင်းဤမြင့်သည့်မိခဲ့သူတော်မြင်းဤအစွမ်းတတ္တိမြည်တို့ရှိသည်တည်း။ သာတပြီမဲတော်မူလျင်အရှင်မင်းမြန်ဤမင်းသည်ရညရာဆက်ဖြင့်ပြုလုပ်သောဆက်ရုပ်မြင်းမြန်သည်အလိုရှိသောအရက်ဌာနတို့တမဟုတ်ခုံခတ်အမြနှင့်ပင်ပြောက်ပေါောက်နိုင်ပါသည်ဟုရောက်တင်လေလေမင်းကြီးသည်ကောင်းပြီပုံလားတင်လျှောက်တင်သည့်အတိုင်းဟုတ်မဟုတ်ကိုစူးစမ်းစင်ခြင်းအံ့ဟုဆို၍ညိုညိုမှိုင်းမှိုင်းမြူရီဆိုင်သောအရက်ဌာနကိုညွန်ကြားပြတာကအီယက်မှတစုံတစ်ခုသောတိကိုင်းတိကတ်ကိုယူဆောင်ပြီးလျင်ငါဤရှိတော်သူစောလင်စွာရောက်အောင်ပြန်ခဲ့ရမည်ဟုအမိန့်ရှိတော်မူလိုက်၏ ကောင်းလာပါပြီအရှင်မင်းကြီးကြီးရှုတော်မူပါလောဟုဆို၍၎င်းဆက်ရုပ်မြင်းမြန်ထက်သို့တက်စီးပြီးလျင်ညွန်ပြသောအရက်ဌာနသို့တွားကာတစ်ကိုင်းတစ်ခတ်တို့ကိုယူဆောင်ပြီးလျင်တမဟုတ်ခုံခန့်နှင့်ပြန်လာ၍မင်းကြီးထံဆက်သပါလိမ့်ဤဒုခာမင်းကြီးသည်များစွာအံ့ဩချီးမွမ်းပြီးသိမ့်ဤဆက်မြင့်သည်အစွမ်းတတ္တိရှိပေ၏အဘိုးမိမြပြေးရပါမည်နီးဟုအမင်းရှိလေသောအရှင်မင်းမြန်ကျွန်ုပ်သည်ရွှေငွေအဥ္စာပန္နာတို့ကိုအလိုမရှိပါ ဤမင်းကိုရရှိသည့်အကြောင်းမှာကျွန်ုပ်သည်ချစ်လစွာသောသမီးကိုပေး၍လဲလေဝဲယူရပါသည်။တို့ဖြင့်သမီးတော်ကိုပေးသနားတော်မူပါလျှင်ဤမင်းကိုအရှင်မင်းကြီးအားဆက်သပါမည်ဟုတင်လျှောက်လေ၏။ထိုသို့တင်လျှောက်လျင်မင်းကြီးသည်သမီးတော်နှင့်လဲလေလုသောဆန္ဒရှိ၍တားတော်အကြီးဖီရိုရှာမင်းသားနှင့်တိုင်ပင်တော်မူ၏။တားတော်ဖီရိုရှာအင်ရှိဥပယာဇာလည်းမြားစွာဒေါသအမျက်ထွက်လျက်ခမည်းတော်မင်းကြီးမိခဲ့သောအမင်းတော်ရှိပါမူသည်တည်းမဟာမျိုးမဟာနွယ်မဟုတ် ယုံညက်သိငယ်သောဤပုံနာနှင့်ကျွန်ုပ်ဤနှမတော်သည်ထိုက်တန်ပါ၏လောပုံနာတို့မည်ဒီကားကောက်จิตဆင်းလဲကြ၏တို့ဖြစ်၍ဤပုံနာကိုအဘယ်မှာပေးရအနည်းဟုတင်လျှောက်လေ၏ခမည်းတော်မင်းကြီးသည်ချစ်သားရနယဆေယုတ်မြင်းမြန်သည်စက်ကြရဏတို့နှင့်အတူတူပင်ဖြစ်၏အလိုရှိအပ်သောအရက်တို့တမဟုတ်ချင်းနှင့်ပင်ရောက်နိုင်လေ၏တို့ဖြစ်လျင်ဤမားလောက်ထူးမြတ်သောမြင်းမြန်ရဏကိုအဘယ်မှာရနိုင်ပါအနည်း အကယ်၍ငါဤသမီးတော်နှင့်လဲလေခြင်းကိုမပြုမူအခြားနိုင်ငံသူတို့သွား၍ဤအကြောင်းကိုပြသပြောကြလျှင်ငါတို့ထပ်ဖုံးလယုံအာနာတာလုံသည်မဖြစ်ပါလော? चित्त မယုံမကြည်မရှိခဲ့လျှင်စံသက်ကြည့်ရှုပါအဟံဟုဆိုပြီးလျှင်မြင်းမြတ်ထက်ကိုတက်စီး၍အချင်းပုံနာမိ깨သို့ပြုရသည်နည်းဟုမေးတတ်သောအရှင်သာရှိတော်မူသောဂေါဏဤထက်ကဆကခလုတ်ကိုလက်နှင့်နှိပ်လိုက်ပါလျှင်အာဂာတကောင်းငင်တို့ပြန်တန်းနိုင်ပါသည် မြေးစကြောကိုလဝဲလက်ရသောငင်းလင်းလိုရာအရက်တို့တွမ်းနိုင်မှသည်ဟုပြောဆို၏ဘုံနားစကားကိုအစအလယ်အဆုံးသုံးပါကုံစင်အောင်မနာမယူးနားထောင်မှုဖြင့်အရှင်မင်းကိုလည်းထိုစကားကြားလျှင်ရုတ်တရက်ကုန်နိထက်ကစက်ခလုတ်ကိုလက်နှင့်နှိမ့်လိုက်လျင်ကောင်းငင်တို့ပြန်တက်လေ၏ကောင်းငင်တို့ရောက်လျင်မိတို့မြမပြူမလုတ်တက်၍ရန်ရယာဆက်မင်းဆောင်ချင်းရတို့သာလိုက်ပါရလေ၏ညင်းနကောင်ချင်းရောက်လျင်ဤတို့စဉ်းစားစဉ်းညံတော်မူ၏ကောင်းငင်တို့တက်စီရသောစက်ခလုတ်ရှိလျင် အောက်သောစဉ်တတ်သောဆက်ခလုတ်လေးရှိတန်ရာဤဟုစူးစားစဉ်ရင်ကအရှိအနောက်တောင်မြောက်လေးပါးကိုစန်းတတ်ကြည့်ရှု၏ဂုံနီအနောက်ကခလုတ်ကိုတွွေ၍ထိုခလုတ်ကိုနှိပ်လိုက်ရာတပြေပြေအောက်သို့တက်၍ဘိန်ခေါ်တိုင်မြီကိုအစိုးရသောဘိန်ခေါ်မီးကြီးသည်တမိတော်ဆန်နေသောတပင်နိုင်နန်းတော်ဘို့သို့ကြားရောက်လေ၏ထိုတို့ကြားရောက်လေလျင်အမိုးဘော့ကတည်၍စဉ်တတ်ပြီးလျင်ပြတင်းပေါက်မှဝင်းတော်မူလေသောရွေဖြည့်အ widetilde ပြီးသောတိုက်ခန်းကိုတွေ့လေ၏ တို့တိုက်ခန်းကိုဖွင့်လည်ရေဝင်သွားလည်လင်းမြဂျာရန်တို့ကိုချ၍နတ်သမီးဓမြလှပတင့်တယ်ရှုခြင်းဘွယ်ကောင်းသောလပ္ပစီရံ၍အပြူတော်တို့ချံရံပြီလေးစိမ့်စီတော့တလုံးတော်ဘွယ်ဆက်တော်ခေါ်နေသည့်မင်းသမီးကိုဖီရိုရှားမင်းသားမြင်တော်မူလေးငေးမိတ်မူးမော်နေရမှာထား၍ဂရွင်းကိုဟာပြီလင်းချစ်ဖွယ်ကောင်းစွာချစ်ဖွယ်ကောင်းစွာဟုမြည်တမ်းပြီလင်းမြဂျာရန်တို့ကိုမား၍ထားတော်မူဟုနိုးလည်မင်းသမီးလည်းယုတ်ကြီးထားပြီလင်းဤတို့မေးလင့်ဤ ပေတိုင်းမြေဗေထာနီကလာတော်မူခဲ့လေသနီအဘယ်မင်းဤတာတော်နီအဘယ်အမိတော်ရှိသနီတပင်တိုင်းမြာနန်းတို့မကြောက်မရွံ့ဝွန်းဝန်းဆာဆာရောက်လာသည်မှာမိသူကခိုင်းစေ၍ရောက်လာသည်ဟုအကြောင်းကျင့်တာကိုစုံလင်စွာမေးလေ၏ဖီရိုရှာမင်းသားလည်းဤသို့ကြံ့၏ငါသည်ရညရာဆက်မင်းကိုစီးနှင်းသည်မှာမိသည့်ဆက်ခလုတ်ကိုနှဲ့ရမည်မတည်သောကြောင့်တင်ဤတပင်တိုင်းမြာနန်းတို့ရောက်လာသည်ဟုပြောလျှင်ရုံရက်တိမ်ဖျင်းရာရောက်ချီတော်မီ ဥပေတမြင်ဖြင့်ပြောမှတင့်မြီဟုကြံ၍ဤသို့ပြော၏ချင်းနမဤမြနန်းအောက်ချသောရောက်လာခဲ့ပြီမှအခြားမဟုတ်မောင်တော်နေသောတိုင်းပြည်မှပါရှားဒီခမည်းတော်အမိမှပါရှားမင်းကြီးဒီမောင်တော်၏အမိမှဖီရိုရှားမင်းသားဒီရဲရဲဝုန်းဝုန်းလာသည်ဆိုဒီမှ twin ပြင်းရုပ်ဝါကိုမြင်ုံဖြင့်တည်တည်ပါပြီမြည်သူမျှခိုင်းစေ၍လာရောက်ဒီမှဟုတ်ပါယခုမောင်တော်လာရောက်ဒီမှအခြားကိစ္စမှဟုတ်ပန်းတို့ရနံ့သည်လေအောက်တို့မွှေးကြိုင်နေပါသည် လေးညာအထက်တို့စံတက်၍မှုချင်းကမစွမ်းနိုင်ပါနတ်နယ်တမြချောချောလှချောတည်ငောင်းများသည်လေးညာလေးအောက်တို့ပြန်နှံ့သည့်အတိုင်သဘင်းဤကောင်းခြင်းအစအသာအယူအရင်နှင့်အရွယ်ဤကောင်းခြင်းဟူသောကောင်းခြင်းငါးပါးလက္ခဏာခြံအင်္ကာတို့နှင့်ပြည့်စုံညင်ညို့ချောင်းကြော်စောသည်နှင့်အညီရှုဖွင့်ရှုမြင်ပွဲကောင်းချောင်းပျည်ပပူးတို့သည်ရည်တူခြင်းကမစွမ်းနိုင်ပြီဖြစ်သော မြားစွာသောဇက်ရုပ်တိကကြည်တဲ့ဆောင်းအငိမ့်တို့၌စီကုံနှုံးဖွဲ့သောတချင်းနံကိုကြားသိတော်မူသည့်ဖြစ်၍ဤမြားလောက်လှပတင့်တယ်ရှုရင်ပွဲကောင်းသောမိမကိုမယားရအောင်ကြံဆောင်တော်မူပါအံ့ဟုနှလုံးသိမ့်၍နမဆန်နေသောဤမြားနှန်းအောက်ချသောဇောလျင်စွာရောက်လာရပါသည်တကားဟုပြောဆိုလေ၏။ထိုအခါမင်းသမီးသည်ဤသူကြံ့ဤဤသူသည်မင်းသားနှင့်ပင်တူမြင်လက္ခဏာတူ၏။ကိုဤအသွင်အပြင်၌လည်းချစ်ခင်စုံမက်နှစ်သက်ဖွယ်ကောင်းလာ၏။ ထိုသူကောင်းကြသောမချစ်မခင်ဆုံမှတ်ဟုမိမားတို့ပရိယေမာယာဖြင့်ဟန်ဆောင်၍ငါပြောအုံအန်ဟုကြံကားဤသူဆိုလေ၏။မောင်တော်တည့်ရတကြီးအဝေးနိုင်ငံသားများသည့်မိမိတို့အကြံစီပြည့်စုံခဲ့လျေလောယာအယက်တို့ပြန်သွာတတ်ကြပါသည်။ထိုအခါချစ်ခင်ဆုံမှတ်နှစ်သက်တွေ့တာလျက်ကြံရှိရသောသူများမှာခြေရနှစ်ခွဲရသောကြောင့်အလုံးမေပူဆီတော့ကရောက်ကြရပါသည်။ တို့ဖြစ်၍မောင်တော်တို့ဆန်နေသောတိုင်းပြည်၌သာလျှင်လှပတဲ့င့်တွေရှုရင်ပွဲကောင်းသောမိန်းမတို့ကိုရှာကြံ၍ယူတော်မူပါဟုပြောဆိုတော်မူပြီးလျှင်ရံ၍တော်အပြတော်တို့ကိုခေါ်ဆောင်၍မောင်တော်အိတ်ဆက်တော်မူရန်တင့်င့်လျောက်ပတ်သောအရ၌သလွန်တော်များကိုပြင်ဆင်ခင်းကျင်းထားရမည်ဆိုပြီးစကားကြီးစေခုံးတော်၌ရေစစ်ကရားဟုသောပြောဆိုနည်းဖြင့်ပြောဆိုပြီးလျှင်ယနေ့ညဉ်တွင်ဤစကားဖြင့်ရက်ဆဲ၍မိန်းကလေးတင့်င့်သောအရ၌ပင်ဆက်တော်ခေါ်ရလေသတည်း သောကာဖီရောရှာမင်းသား၏ခမည်းတော်မင်းကြီးသည်တားတော်နှင့်ဆက်မင်းမြန်သည်ပျောက်ချင်းမလာပျောက်သွားခြင်းကိုမြင်တော်မူလျင်ဝေကနပုန်နာသည်ငါတားတော်အိမ်ရှိဥပယာစာအမတရားသည်ဖြင့်စည်းဝါမှန်တန်းတို့နှင့်ပြုလုတော့သောကြောင့်ဤသို့ဖြစ်ရ၏ဟုနှလုံးသွင်းပြီးလျင်ဟေပုန်နာယုတ်ငါဤတားတော်ကိုအဘ ेद ူသောစည်းဝါမှန်တန်းတို့ဖြင့်ပြုလို့၍ပျောက်ပြက်စေပြီတည်းနီတားတော်သည်ငါဤမျက်မှောက်ကကြွေပျောက်သွားသည်မှာငါဤအသေးနှလုံးတို့သည်ပြွ့ကြွေပြီးတကဲ့သို့ငါတို့ငါထင်တော်မူသည် ငါသားကိုအဘဲကြောင့်ဤကဲ့သို့ပြုလုပ်ပြသည်နည်းဟုဆိုတော်မူလေ၏။ပုံနာလည်းအရှင်မင်းမြံအရှင်သားတော်ကိုမိက်ကွဲသူသောဈဝမန္တန်တရားတို့ဖြင့်မှပြုလုပ်သည်မဟုတ်ပါ။ဤရညရဆက်မြံသည့်ကောင်းနီးအထက်ကဆက်ခလုတ်ကိုနှိမ့်လိုက်လျင်အာဂတကောင်းငင်တို့ပြန်တက်နိုင်ပါသည်။ကောင်းနီးနောက်ကဆက်ခလုတ်ကိုနှိမ့်လိုက်လျင်အောက်သို့ဆင်းတက်နိုင်ပါသည်။လက်ဝဲလက်ယာဇက်ကျိုးဆွဲငင်လျင်လိုအပ်သောအရည်တို့တွားရောက်နိုင်ပါသည်။အရှင်သားတော်သည်ဇကားဤ asa ale ason 3 ba ko manayu hmue ywe min myan i goun ni tha ka sak khlut ko nait set lai daw cha yan nya sat mye i saung chin ya do pa daw di hku tan no u tin le i a chin boun na a tin pyo do zaga ko nga youn naw ma mu nga da do di 3 hne atwin twin pi do do pyan le ywe sa yak khe lin ten a atabe ma chan da be mi 3 hne se myao ywe da do ma la yak khe lin ten boun na saung gan dai aw si yin naw mu mi soe ywe boun na a choun naw ywe ma te youn tha do mu i မနတ်မိုးတော်ရောက်လေသောအခါဘိန်တော်မင်းသမီးသည်ရံရွေတော်တို့ကိုယင်းဤဥယျံတော်၌ပျော်ပါွှျမြူးလိုသည့်ဖြစ်၍ကောင်းမွန်သောစားတောက်ဖွယ်စီဥ်သောပတ်ခြင်သားတနတ်ကောင်းမြတ်သောအရာတာတို့ကိုပြင်ဆင်ချပြုတ်လောက်ကရွေယူခဲကြလောဟုပြောဆိုလေ၏ထို့နောက်မောင်တော်ဖီရိုရှာမင်းသားထံသို့တန်တော်ဥဒင်ကြလေနှမတော်ဘိန်တော်မင်းသမီးကဥယျံတော်သို့ရှုကြည့်လေပတ်ရန်တွတ်ဆံတော်မူပါဟု၍လျှောက်တင်ကြီးဟုမှာထားတော်မူလိုက်၏ ရညွေတော်တို့လည်းဖီရိုရှာမင်းသားထံသို့သွားကအရှင်တာဘိန်တော်ထိတ်ခေါင်တွင်မဖះရကအရှင်တာတော်နှင့်အတူဥယျံတော်သို့ထွက်ဆံလိုကြောင်းပြောထားပါသည်ဟုသံတော်ဦးတင်လေ။ဖီရိုရှာမင်းသားလည်းကောင်းပြီနမရောဘိန်တော်မင်းသမီးနှင့်အတူလိုက်အံ့ဟုဆို၍အတူထွက်ကြတော်မူလေ၏။ဥယျံတော်သို့ဆ aya ောက်လျင်ဘိန်တော်မင်းသမီးသည်ဤသို့ပြသလေ၏။မောင်းတော် ဤဥယျာဉ်၌တရပင်းပြိုသည့်မြရည်ဖြင့်လိန်ကြံတကဲ့သို့စိမ့်စိမ့်ဆူဆူနုပြိုသောအရွက်အခက်နှင့်လဲပြေဆုံးပါ၏။ထိုတရပင်းနှုတ်၌ဆင့်ငါဆင့်ငါတီးပွင့်ကုန်သောတရရည်တို့သည်ပြားလပုကဲ့သို့ချုံမြိန်ကောင်းမြတ်သောအရသာနှင့်ပြေဆုံး၏။ဒုံမတစ်ပါးလဲမုဒရာပင်ပိန်းနှဲပင်ဒူးရင်း၊လိန်မော်၊ကျွဲခေါ၊နရွယ်၊ထောက်ရှား၊မာလကာ၊ဩဇာပင်အစရှိသောစားကောင်းတောက်ဖွယ်ရှိသည့်ချုံမြတ်ကောင်းမြတ်သောအတိအပွင့်တို့ကိုဖြူးကြည့်တော်မူပါအောင်။ သောမတပံဇုံပံငူလီပံဆွေတော်ပံနှင်းစီပံရွှေဖီကြယုံကမုံခတ်တာဤဇဝါဒေါနာမှာဆရွတ်ပန်းမျိုးစုံပြောသောဤဥယျင်တို့ကိုကြീရှုတော်မူပါဟုဘာဥယျင်ကိုကြားလေ၏တဖန်စိတ်တလက်တာရေကန်ကိုပြသလို၍မောင်းတော်ဤစိတ်တလက်တာရေကန်သည်အေးမြကြည်လင်၏ရွှေတဲငွေတဲတို့ဖြင့်ကြည့်ပြန်ထား၏ကြာမျိုးငါးပါးတို့ဖြင့်လည်းပြည့်စုံ၏ဤကန်၌ဟင်းသာသကဝတ်တို့လည်းလည်ချင်းရက်ကမြူးကြသည်ကို မောင်တော်ဖရာကြည်တော်မူပါထိုအခိုက်ရံရွှေတော်အပြူတော်တို့ကထိတ်ခောင့်တင်းမဖရားပွဲတော်တည်ရန်အချိန်ကြောက်ပါပြီဟုလျှောက်ထားလီလျင်ကောင်းပြီပွဲတော်တည်အပ်ပြင်ဆင်ကြလောဟုဆို၍မောင်တော်ဖီရိုရှာမင်းသားနှင့်အတူပွဲတော်တည်ကြလိမ့်ဤပွဲတော်တည်ပြီလျင်ဖီရိုရှာမင်းသားကဤသို့စ၍ပြောတော်မူ၏နမတော်ရမန်လေးညာကမောင်တော်ပြောဆိုသောစကားများကိုနမတော်ညင်းပယ်၍တည့်ရတကြီးအဝေးနိုင်ငံသားများသည့်အကြံအစီပြေဆောင်ခဲ့လျင်မိမိတို့နေထိုင်သောအရက်ဌာနသို့ ပြန်တတ်ပါသည်သို့သောစကားကိုမောင်တော်မှနှစ်တပါကျွန်ုပ်သည်နမရောဤချောချောင်းလှချောင်းတရင်ကိုကြားသိရောမူဇာကပင်မြစ်တာဟူသောစုပေါင်း၏တချောင်း ਨੇ စိတ်ထားပါသည်နမရောကမချစ်ခင်မဆုံးမသည့်အတန်နှင့်မောင်တော်တို့ဆန်နေသောတိုင်းတိုင်းတော်ပြီတော်၌သားလျင်လှပတင့်တယ်ချစ်ဖွယ်ကောင်းသောမိန်းမတို့ကိုရှာကြံ၍ယူတော်မူပါဟုျောက်တင်ဒီမှာမောင်တော်ရှာကြံ၍မယူတတ်ပါသလိုတိုင်းတော်ပြီတော်၌ရှိကြသောမိန်းမတို့ထက်အဆစအ အယယာတာလွန်၍ချစ်ခင်ဆုံမတ်နှက်သက်တော့ကြောင်းအလွန်ဝေးကွာတော့နှမဆန်နေသည့်ဤပြည်တော်တို့အတတ်ကိုဆွွင့်၍ဝွင့်ဝွင့်ဆဆာလာသည်များကိုနှမတော်မချစ်ရအောင်မဆုံမတ်ရအောင်စကားကြားသည့်တော်မူရတော့ကြောင်းအများတော်မိနစ်တပ်ပါပမာတန်တုဥပမာပြု၍ပြောပြမီနှမနားထောင်ပါတိုက်စရာတယောက်သည်တစ်ခုသောအရက်၌ရွှေအိုးငွေအိုးရှိမည်ဟုတိုက်စာကြောက်လျေသောထိုတိုက်စာကြားသည့်အတိုင်း၎င်းအရက်ဌာနသို့တွားရောက်တူဖို့သည် ရွှေအုံငွေအိုးတွေ့လေရွှေအိုးငွေအိုးတို့ကိုတင်ယုံမိဟုလလန်းလာရလလန်းဒီနှစ်တပိုင်နဲ့ရွှေအိုးငွေအိုးတို့သည်ပျောက်ွယ်ပြီးတကဲ့သို့မောင်းတော်ဒီလဲဤမြလောက်အလန်းကွာဝေးသောအရက်တို့ဝဲဝွင့်ဆဆအသက်ကိုပဓာနမထားဘဲလာပါလျက်နဲ့ဇကားကိုတိန်ဖဲသွေးရှောင်၍ပြောဆိုခြင်းသည်ထိုးရွှေအိုးငွေအိုးကိုလလန်းသောယောက်ျားကဲ့သို့ဖြစ်ချည်သည်တို့ဖြစ်၍ချစ်ခင်ဆုံမှတ်မိဤနှလီကိုအတီးကြကြသိရပါမှနှမတို့စံနေသောဤရွှေပြည်တော်တွင် တားရှီလေးမြင့်စွာနေထိုင်မှမိဟုပြောဆိုလေ၏။ဘိန်ကောင်မင်းသမီးလေးဤသူပြောဆိုလေ၏။မောင်တော်အဘဲเจ้าဤများလောက်အလင်လိုပြီတည်းနီ။လက်ဖက်ကောင်းစားလို့လျင်ပလောင်တောင်တက်နှီးစေဟုဆိုရုစကားရှိပါသည်။ဖြေးဖြေးတသာတွေးတွေးဆဆပြုလို့မှသာလျှင်အယားရို့၌စနီးတကြဖြစ်တတ်ပါသည်။ကြမားတို့မိမသားများသည်ရောင်းကုန်နှင့်လားတူပါသည်။ ပရမညာကြောင့်မြရတနာသည်အနာအဆာတစ်ခုတွေ့လျင်အဖိုးလဲအ깨မရောက်ပြီးတကယ်တို့တူနာတယောက်သည်မတင်မတင်သောဈေးကိုစားသုံးမှု၍ယောဂအနာတို့သည်ကြီးပွားလာပြီးတကယ်တို့ဆင်းဆင်းဆာဆာဆင်ကျင်တိုင်းထွာ၍ပြုလုံးမသာလျင်အယားယာ၌တော်သိယံရှိပါသည်ဟုဆို၍မောင်းတော်တိုင်းပြည်တော်တို့ဝေယံအချိန်ကြောက်ပါပြီထတော်မှုပါဟုလျှောက်တင်၍အတွင်းတော်တို့ဝေနရလေ၏ ဖီရိုရှာမင်းသားဒီနှစ်ရှည်လာများကြာရှိ၍ဒဇာဒဇာမင်းသမီးအားချစ်ခင်ဆုံးမတ်နှစ်သက်သည့်အကြောင်းကိုပြောပြများလတောဘိန်တော်မင်းသမီးလည်းချစ်ခင်ဆုံးမတ်သည့်နှင့်အတူတကွပေါင်းဖက်ကြလေသတည်းထိုအခါဘိန်တော်မင်းသမီးသည်ဤသို့ပြောဆိုလေ၏မောင်တော်ယခုကဲသောတိတ်တဆိတ်ချစ်ခင်ဆုံးမတ်ပေါင်းသင်းခြင်းသည်မတင်လျော်ပါခမည်းတော်ဘုရားထံမောင်တော်ဤမင်းယိုမင်းရွယ်အစစ် မဟာယစ်ဖြစ်တော်မူသောရှောက်တည်ပြီလျင်ခမည်းတော်ဖုရားကထိမ်းမြားလက်ထပ်ပြီးတော်မူခဲ့လျင်အရှိတပြည့်တင်လျော်မီယခုအတူတကွအရှိတော်သို့ဝင်ရောက်တော်မူပါဟုပြောဆိုလေ၏ဖီရိုရှာမင်းသားကဤသို့ပြောဆိုလေ၏နမတော်ဤတိုင်းပြည်၌မျက်နာသိငယ်သောမထိမ်းမြားလိုပါမောင်တော်တို့စံနေတော်မူသောတိုင်းရွှေပြည်သို့ရောက်လျင်ကြီးကျယ်ခမ်းနားစွာဘုံနန်းပြသတော်သို့ဆောက်လို့၍ထိမ်းမြားလက်ဆက်ခြင်းကိုပြုလို့ရန်အလွန်တင်လျော်ပါသည် သို့ဖြစ်၍မောင်တော်စီးနှင်းလာသောရညရာဆည်းမံထတ်သူတတ်ပါယခုသွားကြအန်ဟုပြောဆိုလေ၏ထိုအခါဘင်တော်မင်းသမီးကမောင်တော်မိကဲ့သို့အမိတ်ရှိပါသနီးဓမ္မတာအစင်လာအားဖြင့်မိမားတို့ရှိသောအရက်ဌာန၌သာထိမ်းမြလက်ထချင်းပြုလုပ်ကြသောအစင်လာရှိပါသည်သို့ဖြစ်၍မောင်တော်အမိတ်တော်ရှိသည်မှာမသိမလျော်ဖြစ်ပါသည်ဟုပြောဆိုလေ၏ဖီရိုရှာမင်းသားကလည်းဤသို့ပြန်ပြောဆို၏နမတော်တောင်းတောင်းဤဤသို့ဖယ်၍မပြောဆိုပါလင် မောင်တော်ကိုချ िख င်ဆုံးမက်မြေတာတက်လျင်မောင်တော်နဲ့အတူလိုက်ခဲ့ပါ။မရှိခင်မဆုံးမက်ခင်မူနေရဲလဟုဆိုပြီးလျင်ရန်နရာဆက်မြင်းမြတ်တက်စီးမြဟံပြူ၏။ထိုအခါဘိန်ကောမင်းသမီးသည်ငဲမူရာအတံဖြင့်တနာွေရာဤသို့ပြောဆိုလေ၏။မောင်တော်ပြောသောစကားသည်အမှန်ပင်ဖြစ်ပါသည်။အရှင်တရက်တကြီးအဝေးနိုင်ငံသားတို့သည်မိမိတို့အကြံအစီပြေဆောင်ခဲ့ပါလျင်ကိုမျိုးကိုရွာတို့ပြန်တတ်ပါသည်။ ဒုက္ခကြံရှိရသူများမှာခြေရက်နှစ်ခွဲခွာရသောကြောင့်အလုံးပင်ဆင်းရဲဒုက္ခဖြစ်ပါသည်ယခုဤသို့ဖြစ်ချီတော်မူဟုပြောဆိုလေ၏ထိုသူပြောဆိုလေရင်ဖီရောရှာမင်းသားသည်လည်းနှမရောဇကားကိုချွဲနှဲ့တွယ်ဝါရေမပြောဆိုပါနှင့်တော့ခြေခင်းနှစ်တက်ဆုံမှတ်ခဲ့လျင်လိုက်ခဲ့ပါမခြေခင်းမဆုံမှတ်လျင်နေခဲ့ပါတော့ဟုပြောဆိုပြီးလျှင်မြင်းထက်သို့တက်မိဟန်ပြုပြန်၏ဘိန်ကောင်မင်းသမီးလည်းဤသို့စဉ်းစားစဉ်ကြီး ငါဒီအကျိုး뜩အကြောင်း뜩အခွင့်ကံပြော냐တော့လေသူတဘောမကြဖြစ်တော်သည်မြင်းထက်တို့တက်စည်းလျက်အမှန်ပင်သူတော်တော်မီဖြစ်သည်ငါငင်၍သူမရင်သူရင်ရာငါပါရတော်မီတကားဟုဆို၍မောင်တော်ဖျားမောင်တော်တော်လျင်အဘယ်မှာကျွန်ုပ်နေရအပ် ਨੀ မောင်တော်နှင့်အတူလိုက်ပါအံသို့သောမောင်တော်ဤတိုင်းပြည်တော်သို့ရောက်လျင်ကျွန်မအားအထူးသဖြင့်ချစ်ခင်တော်မူပါ။၎င်းအစ်စ်ကိုမြင်၍အချစ်မဝင်ပဲ အပြစ်တော်တင်ခဲ့မှုအလုံးမင်းစင်းရဲဒုက္ခရောက်ရပါမည်ဖြစ်၍နောင်ရေးကိုကြောက်တော့ကြောက်ရှောက်ထားရပါသည်ဟုပြောဆိုလေ၏။ဗီရိုရှာမင်းသားကလည်းဤသို့ပြောဆိုလေ၏။"နမတော်ဆိုရင်ကြောင့်ကြမပူဆွေးပါနဲ့။မောင်တော်ဒီပြီးတေကပြောင်းပြန်ဝဲပိတ်တေတော်ခံပြီးရင်ဗမရဆောင်နောင်ညာအထွတ်ရှစ်တောင်းနဲ့တွင်တမုတ်တင်ထားမိဖုရားခေါင်ကြီးအရာတို့မြောက်တင်ထားပါမည်။ဆိုပြီးလျင်ရန်နရာဆမင်းမြန်ထက်တို့မင်းသမီးကိုပွေပိုက်ဖက်ကာ ဒီမီလီမိမိနေထိုင်သောတိုင်းပြည်သို့ပြန်လေ၍လာခဲ့လေ၏။ဘာရှားပြည်သို့ပြန်ရောက်လေရင်ဘိန်ကော်မင်းသမီးကိုဥယျာဉ်မှထံအနှင်းခဲ့ပြီးဤတို့မှာထားခဲ့သည်။အချင်းဥယျာဉ်မှငားမလာမီနှမတော်ကိုကောင်းမွန်စွာဆောင်းချရမည်ဟုအမိတော်မှာပြီးလေမင်းသမီးကိုလည်းဤတို့ပြောဆိုမှာထားတော်မူခဲ့၏။နှမတော်မောင်တော်ဒီခမည်းတော်ထံနှမတော်ပါလာကြောင်းရှောက်တင်ပြီးလေကောင်းမွန်သောဘုံနန်းပြသက်တို့ကိုဆောက်လုပ်စေ၍လက်ထက်မင်္ဂလာကြီးကျယ်စွာအခမ်းအနားကိုပြုလုပ်ပါမည်။ မောင်တော်ဒီခမည်းတော်ဖရာရှိတော်သူရောက်တော့အခါ၌လဲမူးတော်တ်တော်ရံရွေတော်တို့ကိုလဲဆီလို့၍ခရီးဥဂျိုโซစေပါမြီခိတ္တခဏမြဤဥယင်တွင်ဆိုင်းငန်း၍ဆံရစ်နေပါအုံးဟူမှားထားခဲ့လည်ဒီဘိန်ကောင်မိန်းမမိကဤသူရှောက်တင်လည်ဤမောင်တော်ဖရာဂျမသည်မောင်တော်ကိုအားကို၍ယခုလိုက်ပါလာပါသည်ဘဲကိုခွဲခွာ၍တွားမိကြံပါတနီခမည်းတော်ဖရာထံဂျမပါအတူတကွာလိုက်ပါလို့ပါသည်ဖီရိုရှာမိန်းမကလဲ မောင်တော်ဒီနှမတော်နှစ်တမီးနှမခွဲ၍သွားရန်သွားလိုသောဆန္ဒမရှိပါသို့သောနှမတော်သိငယ်ရာကြာမီဖြစ်ディガンတည်းကြောင့်ခမီးတော်ဖျားကိုလည်းအချိုးတဲ့အချောင်းတဲ့အခွဲအကုန်တန်ရန်ရှိディガンကြောင့်ဤဥယျာဉ်၌ခိတ္တဆိုင်ငန်း၍ဆန်နေနှင့်ပါမောင်တော်တားရှိသွားမနေပါအလင်းအမြံနှမတော်ထန်သူလာပါမီထိုအခါဘိန်ကောင်မင်းသမီးလည်းမောင်တော်ဖျားတားရှိလေးမြင့်စွာနေတော်မမူပါလင်အလင်းအမြံပြန်လာပါ အကယ်၍မောင်တော်ဖုရားတာရှီလေးမြင့်နှွဲဖင့်စွာစံနေတော်မူခဲ့ပါမူကျွန်ုပ်အသက်ရှင်သူကိုမတွေ့မြင်ရပြီးမှတ်ယူတော်မူပါဟုတင်လျှောက်လေ၏ထိုအခါဖီရိုရှာမင်းသားကနှမတော်မစိုးရင်ကြောင်းကြပြဘာရမရှိပါလင်မောင်တော်ဖုရားသည်ခမည်းတော်ကိုတင်လျှောက်ပြီးလျင်ဆင်မင်းဘူပါများစွာတို့နှင့်ချီထွက်၍နှမတော်ကိုခ ьи ဥ်ဥဂျိုဆိုခေါ်ငင်းပါမိဟုပြောဆိုပြီးလျင်ခမည်းတော်ထံသို့သွားလေ၏ခမည်းတော်မင်းကြီးလည်း တာတော်နှင့်နှစ်လတာရှိစွာကြွေကွင်းဆန်နေရ၍တာတော်မျက်နာကိုမြင်တော်မူလျင်ဝမ်းမြောက်ဝမ်းသာမျက်နာရွှင်ပြုံးနှလုံးချမ်းမြေဖြစ်လေ၏ဒုခါတာတော်ဖီရိုရှာမင်းသားသည်ခမည်းတော်ဘရင်ကြီးအားဤသို့လျှောက်တင်လေ၏တာတော်သည်ခမည်းတော်ဖရာရှိတော်၌ပုံနှားဤရန်ရ ையா ဆက်မင်းကိုစီရင်တော်ွာတတ်သောဆက်ခလုတ်ကိုသာတည်သောကြောင့်တတ်သောဆက်ခလုတ်ကိုမတည်၍ရန်ရ ையா မင်းမြန်ဤဆောင်းခြင်းရာကိုလိုက်ပါတော်ရပါသည်ညင်း၎င်းရန်တို့ယောက်လျင်ဤသို့စဉ်စားဆင်မြင်ပါသည် တသောဆကလုတ်ရှိလင်းစင်းသက်သောဆကလုတ်လည်းရှိတန်ရာဤဟုနှလုံးသွင်း၍ကုံနီဤရှင်းနောက်နဘေးလေးဌာနကိုစူးစမ်းရှာဖွေပါသည်ကုံနီနောက်ကဆကလုတ်ကိုတွေ့သောကြောင့်ထိုဆကလုတ်ကိုလက်နှစ်နှိပ်လိုက်လင်းတရွေ့ရွေ့စင်းသက်၍ဘိန်ကောတိုင်းမိကိုအဆိုးရအရသောဘိန်ကောမင်းကြီးဤတမိတော်ဗိမှန်တို့ခြားရောက်ပါသည်တားတော်လည်းထိုမင်းသမီးနှင့်ချစ်ခင်ဆုံမှတ်နှစ်တပ်မြန်သောကြောင့်မင်းသမီးကိုစောင့်ရင်း၍လာခဲ့ပါသည် မင်းမင်းနှင့်ထိမ်းမြားလက်ထပ်ရန်ပုံနှံပြတ်သက်အယဲ့ရက်တို့ကိုစောက်လုတ်စီမံပေးတနာတော်မူပါဟုရှောက်တင်လေ၏။ကမိတော်မင်းကြီးသည်မူမတ်တော်နှင့်ဤသို့တိုင်ပင်တော်မူ၏။မူးတော်မတ်တော်တို့ယခု၅သားနှစ်တကားကြွေခွင်းရသည်မှဤဝင်ကနာပုံနှာဤရန်တရာဆဲယုံမြင့်ကြောင့်ပင်ဖြစ်လေသည်။သို့တော်လည်း၅ဤသားတော်သည်မတည်မပြောက်ပြန်ရောက်တော်မူလာသည်ကိုအလွန်ဝမ်းမြောက်တော်မူ၏။ထို့ပြည့်၍ရှေးရှေးသောမင်းကောင်းမင်းမြတ်တို့ထုံးကိုအနှုံးတနာပြည့်၍ ဝင်ကနပုံနာအားအတက်ဘေးမှချမ်းသာပြီးတော်မူပြီလျင်ရံတရားဆက်မင်းကို၎င်းပုံနာလက်သို့ပြန်အပ်လိုက်ရမည်ဟုအမိန်တော်မြတ်အမှတ်လေ၏။မူးတော်မတ်တော်တို့သည်ပုံနာကိုထောင်ကျင်းတွင်ဖြားသည်မှလွတ်ပြီးလျင်ဤသို့ပြောဆိုလေ၏။"ဟဲပုံနာယောသင်၏ဆက်မင်းကြောင့်တာတော်ဖီရိုရှာမင်းသားနှင့်꽯ကွင်းရခြင်းသာဖြစ်ရလေ၏။သို့တော်လည်းသင်ကိုဘေးမမြတ်ကအပြစ်မပေးဘဲသင်၏ဆက်မင်းကိုပြန်၍အနှင်းလိုက်သည်။သင်အလိုရှိသောဆန္ဒရှိသောအယက်ဌာနသို့ပြန်သွားပါတော့ဟုပြောဆိုကြလေ၏။" ဝိင္နာဗုံနာကဤသို့ခြင်းပပြောဆိုလေ၏။ငါဤဆက်မင်းမြန်ရုတ်သည်အလွန်တကူအဋ္ဌိပတ္တုနှင့်ပြေစုံသောကြောင့်ဘိန်ကောမင်းသမီးကိုရလာသည်။ငါအာသမီးတော်ကိုမပေးဘဲမြင်းကိုပြန်၍အနှင်းကြီးသည်မသင့်မလျော်ဖြစ်လေသည်။ဤမင်းစင်းလဲမင်းကောက်ကျစ်ဒါဖာတို့၏အယိုးမဲခြင်းကိုစံဆောင်တော်မူအံ့။ငါကိုထောင်သွင်းအကျဉ်းချထားပြီးတကယ်သို့သူတို့ဒါဖာစိတ်ကိုခြင်းမြောင်းစီအံ့။ငါဤနှလုံးကိုပူပန်စီပြီးတကယ်သို့ဤဒါဖာတို့ကိုလည်းပူပန်စီအံ့ဟုခြင်းပပြောဆိုပြီးလျင် တော်တဲ့ညာကရုပ်ဖြောက်နေလေ၏။ခမီးတော်မင်းကြီးသည်တားတော်လျှောက်တင်သည်ကိုအာရနှင့်တက်တော်မူသည်ဖြစ်၍မူးတော်မတ်တော်တို့၊ငါဤသားတော်ကိုဘင်တော်မင်းသမီးနှင့်ဧကရိတ်မင်းမြတ်၏ယင်သွေးတော်တို့ကိုထိမ်းမြလက်ထတော်မူသည်ကဲ့သို့ကောင်းမွန်စွာမင်္ဂလာဆူလျာထင်ရှားရိပ်ပတ်၍ထိမ်းမြလက်ထတော်မူလိုသည်။ဘုံနန်းပြတ်တတ်တို့ကိုဆောက်လုကုံကြလော။ငါဤရွှေနန်းတော်မှသည်ချွေးမဆန်းနေတော်မူသောဥယင်တော်အထိတဲပြူများကိုခင်းခြင်း၊ရာဇမတ်ကာယဉင်းကိုပြုလုပ်ကြကုန်လော။ သောမရဘာဤတိုင်းတော်ပြည်တော်၌ရှိကြကုန်သောဇတ်ရုပ်သေးအငိမ့်တပင်စသည်တို့ကိုလည်းကျူးတီတိမှို့ကခွန်ကြစီကုန်စည်တီဘူဘာရဲမတ်တို့ကိုလည်းခင်းကျင်း၍ဆင်မြင့်ဝေါ်ရင်တို့ဖြင့်ချွေးမတော်ဘင်ကောင်မင်းသမီးကိုတင်ယူကြစေဟုအမိန်တော်မြတ်မှတ်တော်မူလေ၏မူးတော်မှတ်တော်လိုလည်းအမိန်တော်အတိုင်းဘုံပြတ်တတ်တို့ကိုအသင့်ဆောက်လုပ်ပြီးလျင်ဆင်မြင့်ဘူဘာတက်ဝင်းတို့ကိုခင်းကျင်းပြီးလျင်ဝေါ်ရင်တို့ပြင်ဆင်၍ချွေးမတော်ရှိရာဥယျာဉ်တော်သို့တွားကြလေ၏ သောကာဝေကနာပုံနာသည်ယခုငါ့အတွက်အခါခွင့်တင့်လျော်လည်ပြီးဆို၍ရန်ရဆက်မင်းကိုစီရင်ပြီးလျင်ရှေးဥစွာဥယင်တော်တို့တွားပြီးကဘိန်ကောမင်းသမီးအာဤတို့ပြောဆိုလည်ဤအရှင်မအရှင်မရောက်မှမတော်မင်းမြတ်ကတားတော်ဖီရိုရှာမင်းသားနှင့်ထိမ်းမြတ်လက်ထက်ရန်ဘုံနန်းပြတ်တတ်တို့ကိုဆောက်လုပ်ပြီးစီးပါပြီးပွဲလန်းသဘင်တို့စည်ရင်ကျင်းပနေကြပါပြီးလက်ထက်ထိမ်းမြတ်ရန်အချိန်၌နာယီနတ်ခတ်တင်းမြက်ကျင်ကြိုက်သည်ဖြစ်ပါ၍ ယခုဇောလင်စွာအရှင်ရောက်မှတော်ကချွေးမတော်ဘိန်ကောမင်းသမီးကိုကောင်းမွန်စွာတင်ဆောင်ကြီးဟူအမိန့်တော်မှတ်တော်မူသည်ကိုဥဋ္ထိပ်ပန်စီ၍အမြန်လာခဲ့ရပါသည်မင်းတော်ထတ်သူဇောလင်စွာတက်ကြွတော်မူပါဟုရှားတင်လေ၏ဘိန်ကောမင်းသမီးလည်းမောင်းတော်နှင့်ခွဲခွာ၍နေရသည့်အတွက်တကယ်ထက်မှတ်ကမင်းမြံပေါ်သို့တက်လေ၏မင်းသမီးမင်းမြံပေါ်သို့ရောက်လျှင်ဝေကဏ္ဍပုံနာလည်းမင်းကိုစီးနင်းပြီးလည်းဘိန်ကောမင်းသမီးကိုဆောင်ကျင်း၍သွားလေ၏ မူးတော့မတ်တော်တို့လည်းဘောဓုဘုဂျီနှင့်ချွေးမတော်ကိုဆောင်ယူရန်ဥယင်တော်တို့ယောက်ကြတော့အခါဥယင်မှုတို့ကိုမေးကြလေ၏အချင်းဥယင်မှုဘိန်တော်ထိတ်ခေါင်နေတဲ့ခင်မသည်ဘယ်မှာရှိတော်မူသည်တနည်းဥယင်မှုလည်းအီးတို့ပြောဆိုလေ၏အမတ်မင်းတို့ယခုပင်လျှင်ရွှေနန်းရှင်ဘယင်းမင်းကြီးကချွေးမတော်ကိုစောလျင်စွာဆောင်ကျင်းရမည်ဟုအမိန့်တော်ရှိလိုက်သည့်သို့၍ပုံနာတရောက်သည်မြင်းမြတ်နှင့်ဆောင်ကျင်း၍တောပါသည်ဟုပြောဆိုလေ၏မူးတော်မတ်တော်တို့သည်ယခုလာချင်းကအေးမလာကြဖြစ်လေ၏ မြင် whales, day, times, the hours, nah းနှင့်ပုံနာတယောက်ဆောင်ချင်းထွက်သွားသည်ဆိုဒီမှာအချားပုံနာမဟုတ်နိုင်ထောင်းအွဲ့အချင်း twin ထားသောဝေင်္ဂနာပုံနာပင်ဖြစ်နိုင်သည်တို့ဖြื่อย့တားရှည်စွာနေ၍မလျော်ကြီးယခုစောလင်စွာရေနှာတော်လျှောက်ထားမှတင်လျော်မည်ဆိုပြီးနန်းတော်တို့ဝင်ကြလိမ့်ဤမင်းကြီးရှိတော်တို့ရောက်လီမင်းကြီးကဤတို့မေး၏မူးတော်မတ်တော်တို့ငါ၏ချွေးမှာတော်ပါလာခဲ့ပြီလောဘဲမှာထားသည်နီမှန်လာပါကျွန်တော်မျိုးမူးမတ်တို့လျှောက်တယ်မှီရွှေနှာဆိုင်တော်မူပါ ကျွန်တော်မျိုးတို့သည်အရှင်မင်းမြတ်မိန်တော်ကိုနာခံပြလီချွေးမတော်ကိုဆောင်ယူရန်တော့ရာကျွန်တော်မျိုးတို့မရောက်မီဝန်ကနပုံနာသည်ရန်တရားဆန်င်းနှင့်ဆောင်ကျင်းတော်ပါသည်ဟုလျှောက်တင်ကြလေ၏မင်းကြီးသည်မူးရောမတ်တော်တို့လျှောက်တင်ရန်ကြားသိတော်မူလျင်ရွေးမျက်နာမကြည်မလင်ပဲဤတို့မိန်တော်မူလေ၏မူးရောမတ်တော်တို့ဤအတိုင်းမှန်ခဲ့လျင်ဝန်ကနပုံနာသည်အလွန်ယိုင်းပြဆော်ကားလေသည်ကပုံနာကိုလိုက်လံရှာဖွေကြရမည် တွေးရှိလျင်အတက်ကိုဆုံးရှုံးအောင်စီရင်ကြရမည်ဟုမိတ်တော်မူပြီးလျင်အီအင်းเจ้าကိုဒါတော်ဖီရိုရှာမင်းသားအားတွား၍ရှောက်တင်ကြလေဟုအမိတ်တော်ရှိလေ၏။မူးမတ်များလည်းဒါတော်ထန်တော်၍ဤတို့ရှောက်တင်ကြသည်။ဖုံးတပတော်ကြီးမြတ်တော်မူလာသောအရှင်တာတော်အရှင်မြတ်ဥယင်တော်၌၌ထားပြခဲ့သောဘိန်တော်ထိတ်ခေါင်တင်ကိုဝေင္နာပုနာသည့်ရညရာဆက်မြင်းနှင့်ဆောင်ခြင်း၍တွားပါပြီ။ဖီရိုရှာမင်းသားသည်မူးရောမတ်တော်တို့တင်လျှောက်သောဇကားကိုကြားသိတော်မူလျင်မြားစွာပူဆွေးမြီတမ်းလျက်ငိုကြွေးလေ၏။ ထိုအခါဝေင္ကနဗုဏ္ဏသည်ရဏိယဆမင်းကိုစီးနင်းပြီလေဟဲမင်းဆင်းလဲမင်းកោចစ်တို့ငါ့ကိုထောင်ទင်း၍အချင်းကြားថាပြီးတကယ်တို့တေ၏စေဉ္ဇလုံခြင်းမျောင်းလေလောငါပူပံပြီးတကယ်လို့ပူပံကြလေလောနန်းတော်အပေါ်မှာခੁနှပတ်လှဲ့လဲခြင်းပါပြီးဘိန်တော်မင်းသမီးကိုဆောင်ယူသွားကကတ်ရှမီရပြီအဆုံဖြစ်တော့တခုတော့တောအုပ်တို့ရောက်လည်ဤထိုတောအုပ်တို့ရောက်လည်တွင်တိတိဝလံတို့ကိုရှာဖွေရန်ဝေင္ကနဗုဏ္ဏသည်မြင်းနှင့်မင်းသမီးကိုထား၍တောသူဝင်သွားသည် သောအခါကရှမီးရပီကိုအစိုးရသောမင်းကြီးသည်တောကစားခြင်း၌ဝါဒနာထုံသောကြောင့်နောက်လိုက်နောက်ပါကြေးညွန်းတို့နှင့်တောလက်လေရာထူတော့အုပ်တို့ရောက်လျင်ဘိန်ကောမင်းသမီးကိုမြင်လေ၏။ဤမိမကလုံရက်သံခြင်းအံ့လက္ခဏာကိုရောင်ကိုဝါတို့နှင့်ပြည့်စုံ၏။လူလည်းမကနှတ်တမျှဖြင့်လှပတင့်တယ်ရှုမြင်ပွဲကောင်းသောဤမိမသည်တောအုပ်နှက်တယောက်ထဲနေပီးသည်လူမဟုတ်တန်ရာငါစူးစမ်းအပ်ဟုကြံ၍အချင်း တေငာဤတော့၌အဖို့မပါတခုရီတာနေချင်းမှာနဂါကလုံဂုံမှန်ယက္ခဂန္ဓဖလောတင်းအဘေအမျိုးနီအမိဘေတို့ခေါ်တနီတင့်ကိုငါတိလိုသည်ဟုမေးလေ၏ဘိန်တော်မင်းသမီးကအရှင်မြတ်ကျွန်ုပ်သည်နဂါကလုံဂုံမှန်ယက္ခဂန္ဓဖအတူရာမဟုတ်ပါဘိန်တော်တန်းကြီးကိုအစိုးရတော်မူသောဘိန်တော်မင်းကြီး၏သမီးတော်ဖြစ်ပါသည်ကျွန်ုပ်၏အမိမှာဘိန်တော်မင်းသမီးဟုခေါ်တွင်ပါသည်ကျွန်ုပ်၏ခင်မွို့ယောက်ျားမှာ ပါရှားပြည်ကိုအစိုးရသောပါရှားမင်းကြီးဣတာတော်ဖီရိုရှာမင်းသားဖြစ်ပါသည်။ဂျမအကိုဥယင်တော်၌ခိတ္တထားခဲ့သည့်အခါအတမဝါရီအလဇီပုံနာယုတ်ဝန်ကနာကမတရားသဖြင့်ဂျမအကိုခိုးယူဆောင်ခြင်း၍လာပါသည်။"ကယ်ယူနိုင်ရင်ကယ်ယူတော်မူကြပါဟုပြောဆိုလေ၏။ကက်ရှမီးယမင်းကြီးကခြင်းနှမမစိုးရင်နှင့်ကျွန်ုပ်ကယ်ဆယ်နိုင်မည်ဟုဆိုနေစဉ်ပုံနာသည်တောမှပြန်လေလာ၍ကက်ရှမီးယမင်းကြီးနှင့်ဘိန်ကောင်မင်းသမီးဇကားပြောနေသည်ကိုမြင်လေ၏။ ပုန်နာသည်ပြုထုကြောင်သောမျက်မှောင်ကျုတ်ကျုတ်ပြုလုပ်ပြီးလျင်ငါဤမယားနှင့်စကားပြောဆိုသည်မှာအတူနီးအသင်အဘယ်မျိုးနီစသည်တို့ဖြင့်ချိန်မှောင်ပြောဆိုမင်းမြန်းလေ၏ထိုအခါကကရှမီးယမင်းကြီးကဟဲပုန်နာယုတ်ပုန်နာညင်းသင်သည်သူ၏သားမယားကိုမတရားသည်ဖြင့်ခိုးယူဆောင်ခြင်းလာသောသူတစ်ယောက်ဖြစ်သည်ယာဇတန်အသိနေရမည်ဟုဆိုပြီးလျင်နောက်လိုက်နောက်ပါတို့ကိုခေါ်ပြီးလျင်ဖန်းစည်းချုံဆောင်စီကလက်ချေကိုဓာတ်တန်လျက်နှင့်ဖြတ်ပြီးဤတော်ဟုတ်၌ပြထားခဲ့လေသည် ဘိန်တ sure <se> ော်မင်းသမီးကိုလည်းမြင်းနှင့်တကွာဆောင်းခြင်းပြီလည်းတိုင်းပြည်တော်သူဝင်လေဤကာရှမေရမင်းကြီးသည်ပြီတော်သူရောက်လည်းဘိန်တော်မင်းသမီးအားဤတို့ပြောဤချင်းနမမောင်တော်သည်နှမဤမျက်နာတော်ကိုရှေးဥစွာမြင်စားကပင်အလွန်ချစ်ခင်စုံမတ်နှစ်သက်သောအာယုအဖုံဖုံညစ်တွေသောကြောင့်ပုံနှားဤရံကိုတွန့်လန့်၏ထိုတို့ပြည့်၍မောင်တော်ကဲ့သို့မြစ်တာတော်ရှင့်မရှိသည်ကိုတီးလိုပါသည်ဟုမေးလက်တော်မောင်တော်ဖရာအဘေတို့အမိန့်တော်ရှိပါတနီကျမသည်ရှေးဥစွာမြင်စားကပင် မောင်ကြီးအရင်မှတ်ထင်၍၅၌၉ကြွယ်အားထားရာမောင်ကြီးအရင်တွေ့လေသည်ဟုနှလုံး၌ဆွေးပါ၍လိုက်ပါလာခဲ့ပါသည်တိုင်းတော်ပြီတော်တို့ရောက်လည်းမိကျဲတူသောစကားကိုဆိုတော်မူပြီးတနိဤစကားမြို့မကြလို့ပါဟုပြောလေ၏ကတ်ရှမေးရမင်းကြီးလည်းဤသို့ဆိုပြန်၏နှမရှေးဦးအစညီဦးကပင်ငါဤမြစ်တာဟူသည်၍နှမအပေါ်အားလုံးစူပေါင်းချောက်ယောက်နေပါ၏သူပြီ၍မောင်တော်ကဲတောနှလုံးအတွင်းသင်းမာသည်ဟုပြောဆိုလေ၏ဘိန်တော်ဘင်းသမီးက မောင်တော်ကျမရှောက်တိမ်မာမီတစုံတရာသောသူနှင့်ပေါင်းသိန်းချစ်ခင်ပြီးသောမိန်းမကိုတဖန်ချစ်ခင်မြတ်နိုးသောယောက်ျားသည်ပမာဒန်တုပုံဆောင်၍ပြုသည်ရှိသောအခြားသူတို့နှင့်ချစ်ခင်ပြီးသောမိန်းမသည်ပွဲတော်ကြထမင်းဟင်းလျာနှင့်ပမာတူပါသည်တောက်တော်ရေချမ်းနှင့်တူပါသည်ဝီလဲတော်ကြအထယ်လေးနှင့်တူပါသည်ပန်တော်ကြပန်နှင့်လာတူပါသည်တို့ဖြစ်၍ဤမြို့တော်၌ပွင့်သစ္စာပန်းနှင့်အလားတူသော၁၅နှစ်အရွယ် တင့်တယ်လျောက်ပတ်သိမြတ်သောသူတို့ကိုရွေးချယ်၍မိပရတင်မြောက်တော်မူပါလျင်ပွင့်သည့်သောပန်းကိုဆင်မြန်းသည့်နှဲ့အလားတူပါသည်ထူးမြတ်ကောင်းမွန်သောလွန်ရကျော်ရှိပစူးကိုဝတ်ဆင်သည့်နှဲ့တူပါသည်ကောင်းမွန်စွာချဲ့ကျော်၍ဆက်တတ်သောပွဲတော်အုံနှင့်တူပါသည်အေးမြကြည်လင်သောတောက်ရည်အုံနှင့်တူပါသည်ထိုအခါကတ်ရှမီးရမင်းကြီးလည်းဤသို့မိန်တော်မူ၏နမတော်နာထောင်ပါလောမောင်းတော်ပြောမီရွှေပောက်တောက်လင်းရင်ရွာ၌သားငါနှစ်အရွယ်ကိုလက်ဖြင့်ဆွဲပြီး ပင်ရမျိုးတို့လာရာတိဟသူမင်းကမြို့ကိုလှည့်လည်၍ကြည့်ရှုနေခိုက်ဂျုံကြိုက်သည့်နှစ်ထုံမင်းမကိုမြင်လျင်ချစ်သောအယုံကပြိုးမကူအောင်အာကြည့်သောကြောင့်၎င်းမင်းမကိုမေပရမြောက်တင်တော်မူဘူးလေ၏ထိုကဲ့သို့ထုံမားကိုနှလုံးသိမ့်၍မင်းမတို့မြည်ဒီမအစင်းတံတန်တို့ကသာလိုရင်းပဒါနဖြစ်ချည်သည်အဟောင်းမင်းဖြစ်တော်လဲအစ်စ်ကိုသွေမကွက်ပဲမောင်းတော်သည်အစ်စ်ကိုမစုံမတ်လိုပါဟုဆို၏ဘင်တော်မင်းသမီးလည်းဤသို့မချစ်မခင်မစုံမတ် digo တာပြောဆိုနေ၍ ကိုယ်လုံးမောင်းမများကိုဖြောင်းချ၍နာချစေ၏။နာချပါတော့လျှင်ချ िख င်သည့်အကြောင်းကိုမပြောသည့်ဖြစ်၍အတင်းမင်မိဖုရားတင်မြောက်မီကြံစီလက်တော်ဘိန်ကောမင်းသမီးသည်ယူကြည်အောင်ဆောင်လေးရဲ့ရောက်တဲ့ရရစကားကိုသာပြောဆိုလေ၏။ဒို့တို့ပြောဆိုလေရင်ကက်ရှမီးယမင်းကြီးသည်အမှန်ယူကြည်ဖြစ်တွင်မျိုးတော်တွင်ကြော်သောထင်ရှားသောတမားတော်များကိုခေါ်၍ကုစားလေ၏။ဒို့တို့ကုစားတော့လေမပြောက်မငြိနိုင်ရှိလက်သောမျိုးကိုစီလေ၍ မီသူမဆိုးဘိန်ကောမင်းသမီးဤယွတ်တောဝေဒနာကိုပျောက်ငိမ့်အောင်ကုသနိုင်မှုအလိုရှိသမျှရွှေရွှေငွေဗန္ဓများစွာသောပစ္စည်းများကိုပေးသနားတော်မူပြီးဟုမောင်းစီလေစေဤဒိုကာဖီရိုရှာမင်းသားသည်နှမတော်ဘိန်ကောမင်းသမီးအထက်စိတ်ဆက်မကြည်မလင်ပူပင်ခြင်းအကြီးလာသောကြောင့်၅သည်ဤတိုင်းပြည်၌ကောင်းမွန်စွာသောစီးစဉ်ချမ်းသာကိုခံစားဆင်စား၍နေရခြင်းဖြင့်အဘယ်အကျိုးရှိရန်ဤနှမတော်ဘိန်ကောမင်းသမီးရှိတော်မူသောအရက်ကိုမေး၍တပြေးပြေးချင်း လန်းရည်အန်းဆိုလျက်တကိုချင်းထွက်လာ၍ယတိယဟန်ပြုလုပ်ပြီးလျင်တောတွင်မြန်တန်းခရီးကျမ်းကိုကိုယ်မြန်းထွက်လာကလေး၏တောတောင်သေးလာဟိမဝန္တာကိုလှဲ့ပက်ကမပြေးသားနိုင်ခွေး गा ရယ်ကဏန်ရက်တွင်မပြက်ဖွေရှာမတွေ့ပါဘုရားမောက်လို့ကဲတော်တယ်ဟု၍လွမ်းဆုတတလေးရဲ့ငိုကြွေးမြည်တမ်းလေသည်ပင်မန်းစွာရှာပါတော့လဲဘယ်မှမတိ၍တဖန်ရွာစဉ်ကိုမေးလျက်တပြေးပြင်းသွားပြန်သည်ရှိသောဤသို့သောတည်င်းကိုကြတိရလေ၏ အီမီတော်တိုင်းပြည်မှာအီမီတော်မင်းကြီးတစ်ပါးသည်တခုသောတောအုပ်၌မင်းသမီးတစ်ပါးနှင့်ယဟန္နာဆက်မင်းကြီးတစ်ကြီးကိုရရှိလေသည်တိုင်းတော်ပြည်တော်တို့ရောက်လျင်မင်းသမီးလည်းထိုရောက်သောခန်း၌ပင်ယူသွက်ပြန့်လွင့်သွားသည်ဟုတဒင်းတန်တန်ကြားရလေ၏ရင်းတို့ကြားရပြီးနောက်တဖန်ဆက်၍တောပြန်လျင်မင်းသားသည်ကက်ရှမီးယားတိုင်းပြည်သို့ရောက်လေ၏ထိုတိုင်းပြည်သို့ရောက်လျင်မြို့သူမြို့သားတို့ပြောဆိုကြသောမိသူမဆိုကက်ရှမီးယားမင်းကြီးတော်မှယူဆောင်လာသော ပင်ဂအမင်း၏ယူတုနေဒီကိုကုစားနိုင်ရင်ရွှေငွေဗန္ဓများစွာပေးသနာတော်မူလိမ့်မည်။မိသူမဆိုးအယုတ်အလက်အမျက်မရွေးကုစားနိုင်သူရှိလျှင်ကက်ရှမီးယမင်းကြီးထံသို့ဝင်ရောက်၍လျှောက်ထားတော်ကြုံဟုဆို။မြို့သူမြို့သားတို့စကားကိုကြားရလျင်အလွန်ဝမ်းမြောက်၍ခြေသမားအယောင်ဆောင်လျက်ကက်ရှမီးယမင်းကြီးရှေ့တော်သို့ဝင်လေတော်မူ။ရှေ့တော်သို့ရောက်လျင်မန္လာပါဘုရားအရှင်ဤနှမတော်ယူတုတော်ဝိရဏာဆွဲကပ်နေသည်ကိုကျွန်တော်မျိုးတော်ရင်သာကြားသိရပါသည်။ ထိုယောဂဝေဒနာတော်ကိုကူသောနိုင်ပါသည်ဟုတဏောဦးတင်လေ၏။ကရှမီးယမင်းကြီးကအရှင်းယောက်ျာအမှန်ပင်တင်ကူစားနိုင်တော်လိုဟုမေး၍အမှန်ကူစားနိုင်ကြောင်းလျှောက်တင်လေလင်။ကောင်းပြီ။တင်ကူစားနိုင်ပါကကူစားတော်ယောဂဝေဒနာကင်းရှင်းစွာပြောင်းရင်းခဲ့မူတင်လိုသည်။ညသောရွှေငွေကိုငါပေးတနာတော်မူမည်။ကူစားရန်စေဝါအမြင့်အသည့်အပွဲတို့အခေါ့တို့ကိုသာပြောလေဟုမင်းမြတ်ပြီလျင်အသည့်အပွဲအခေါ့အရွတ်အမြင့်တို့မလိုပါ။ ကလောင်နာမေအိုစကူရုတို့သည်ပေးဒနာတော်မူပါဟုတင်လျှောက်လေ၏။မင်းကြီးလည်းတင်တောင်းသည့်အတိုင်းငါပေးအံ့ယူရောဟုဆို၍ပေးလေ၏။ထိုအခါဖီရိုရှာမင်းသားလည်းဘင်တော်မင်းသမီးနှင့်껫껫နေသည့်ဤကစား၍အာဟာရများကို껫တော်မတီးနိုင်သည့်အကြောင်းဆက်တော်ခေါ်၍မပြောနိုင်ကြောင်းတော်အလုံးအနှက်ရှား၍ရှားဖွေ၍မတွေးရှိနိုင်သောကြောင့်ဤမျိုးတို့ရောက်လာရာကြောင်းယနေ့တိုင်ငိုယိုနေရ၍မျက်ရည်မစဲသည့်အကြောင်းယခုဆေးစရာအယောင်ဆောင်၍ကုယံလာသည့်အကြောင်း ပြည့်စုံမြအောင်အယဲ့ရက်တို့ကိုစေ့စုံအောင်စာဖြင့်စီကုံးရေးသားပြီးလျင်ဘိန်ကောမင်းသမီးထံသို့ပို့စီ၏။အီစာကိုမြေရလျင်ဘိန်ကောမင်းသမီးလည်းယခုအခါမောင်တော်ဖီရိုရှာမင်းသားနှင့်တွေ့ရတော်မူဟုနှလုံးသားပြီးလျင်ယူတိုရောင်ဆောင်သောယောဂဝေဒနာမှပြောင်းရင်းရောင်ဆောင်လေ၏။ထို့အခါကာရှမီးယမင်းကြီးသည်များစွာအာရဝမ်းသာတော်မူသည့်ဖြစ်၍အယဲ့ရက်အမျိုးကဆရာတော်များကိုခေါငင်ကူဒပါတော်လဲနမတော်ဤယောဂသည်မတသက်တာ ယခုတင်ကုမတတ္တာစီဆိုပြီလေ <to> being းစူးစား၍ကုပါတင့်အားရွှင်ရည်ဥ္စရာတို့ကိုတင်အလို့ရှိသမျှငါဘေဒနာတို့မှုမီဆိုလေးစူးစား၍ကုတယံတိုက်တွန်းလေဒီဒုအခါဖီရိုရှာမင်းသားဒီဤသူပြော၏အရှင်မင်းကြီးယုတ္တောယောဂဝေဒနာကပျောက်ကင်းနေပြီသို့တော်လဲဆွဲလန်းသောឧបတ္တန်ရှိ၍ထိုឧបတ္တန်ကိုပျောက်အောင်ကုစားမှသာလေးဤယောဂဝေဒနာကင်းရှင်းစွာပျောက်မည်ဟုပြော၏မိသည့်ឧបတ္တန်ဤဟုမိသော ဥပဒံဆိုဒီမှာဤယောဂဝေဒနာသည်အစပထမ၌မိကဲ့သို့ဖြစ်ပွားလာသည်မိကဲ့သို့တော့အကြောင်းအကြောင်းကြောင့်ဖြစ်ပွားသည်ကိုရှေးဥအစမူလအရင်းတရှိမှတ်တာလေးဤယောဂဝေဒနာကိုကင်းရှင်း၍အကျွေးအကြံမရှိပြောင်းငင်းအောင်ကုသနိုင်မှမြည်မှုယောက်သားလည်ဤတို့အခါမင်းကြီးကအချင်းဆေးစရာနားထောင်လို့ငါပြောကြမြူလဖြစ်ပွားသောအကြောင်းအရာကဤတို့သည်ဤမိမကိုတစ်ခုတော့တောအို့မှဃာရခဲ့သည် ၎င်းမိမကိုပုံနှားတျောက်တီရန်ရီအဆင်းကိုစီး၍တတိုင်းတနိုင်ငံကခိုးယူဆောင်ကျင်းလာသည်ထိုပုံနှားကိုလဲငါသည်လက်ချေတို့ကိုဖျက်၍ထိုတောအုံမှာပြစ်ထားခဲ့သည်စသည်ဖြင့်ဇကားအရေးရဲ့ဖြင့်ပြန်ကြားပြောကြလည်ဤထိုခါဖီရိုရှာမင်းသားကအရှင်မင်းမြတ်မိန့်တော်မှုသောဇကားဤအရင်နမိတ်ကိုထောက်လေးဤမင်းသမီး၏မြင်း၌ဆွဲလမ်းသောဥပဒဏ်ဖြစ်ပါသည်ထိုမြင်းနှင့်တကွအရှင်နှမတော်ကိုမန်းမှု၍ဆွဲလမ်းသောဥပဒဏ်ကိုချိုးရပါမူ ဤယောဂဝေရဏသည်ကုံစင်အောင်ပြောင်းနှိမ့်မာလိမိဟူယောက်သားလည်းဤကချမီးယမင်းကြီးကမိခဲ့သော်သောအစီအစဉ်ကိုပြုပြင်ရမည်နည်းဟူမေးတော်မှန်လာပါပြုပြင်ရန်နည်းလမ်းမှာအရှိန်နှံတော်၌မီးခွန်းတစ်ထပ်ဝိုင်းရန်ရပါပြီထိုမီးခွန်းတစ်ထပ်ဝိုင်းရန်ပြည်လျင်လူအများလဲဝိုင်းဝန်းရည်ရှိကြပါသည်ထိုပရိသတ်တို့အလယ်၌အရှင်နှမတော်နှင့်မင်းကိုလက်ရရာကထား၍အရှင်ကလက်ဝဲကထိုင်တော်မူပြည်လျင်အမွေနန်းတာရေတို့ကိုစွဖျန်း၍မံမို့ရပါမူ ဤယောကဝေရနာသည်ပိင္ဇာဘတ်တွင်ရေမတင်ခဲ့သော်ကုံစင်အောင်ပြောင်းရင်းမလိုက်မီဟူျှောက်တင်လေ၏။ထိုအခါကက္ရှမီးယမင်းကြီးကမိခုနှစ်ထပ်ကိုညှီထုံးစေ၍ပရိဒတ်တို့ကိုလည်းစီဝေစေ၏။ထိုပရိဒတ်တို့၏အလယ်တွင်ခြွေလိုက်တော်၌တင်းစည်း၍ထားသောရန်ရယာဆံမင်းကိုထုတ်ယူပြီးလျှင်မင်းကိုအလယ်ကထား၍ဘိန်ကောမင်းသမီးကိုလက်ရဘက်မှနေစေကာမိမိကလဝဲဘက်မှထိုင်တော်မူလေ၏။ သောကာဖီရိုရှာမင်းသားသည်မမိုးရောင်ဆောင်ပြီးလျင်အမွေနန္တာရီတို့ဖြင့်စုပြန်း၍ဘိန်တော်မင်းသမီးကိုမြင်းပေါ်သို့တင်ပြီးလျင်မိမိဘာတက်စီး၍ဂေါဏီထက်ကဆက်ခလုတ်ကိုလက်ဖြင့်နှိပ်လက်လျင်ကောင်းငင်တို့ပြန်တက်လေ၏။ကောင်းငင်တို့ရောက်လျင်ဂျိမ်းပပြောဆိုသေးမှာကအချင်းကရှမီးယမင်းကြီးဒင်းဒီဘိန်တော်မင်းသမီးအားချစ်ခင်စုံမက်နှစ်သက်အောင်လူပြိုစကားမပြောဆိုရသေးသည့် နောင်ဤကဲသောမိန်းမများကိုတွေ့လျင်ပြောဆိုတတ်အောင်ငါထံ၌သင်အောင်လို့ဟူပဲ့ရဲ့ပြုပြီးလျင်နန်းတော်ကိုနှစ်ပတ်လှည့်လေ၍မြင်းကိုဆိုင်နေပြီးလျင်မိမိတို့နေရင်ပါရှားပြည်သို့ပြန်သွားလေ၏။တိုင်းတော်ပြည်တော်သို့ရောက်လျင်ရှေးကကဲသောဥယျာဉ်တော်မှမထားတော်ပဲနန်းတော်အတွင်းသို့ဆောင်းခြင်း၍မိဖုရားမြောက်လေသတည်း။ဤပုံမြင်ဝိထုကိုလျှောက်တင်ပြောဆိုပြီးနောက်ရှာရာဇတ်ကအရှင်မင်းကြီးတန်မာတဲ့ဤပုံမြင်ဝိထုကိုကြားနာတော်မူရလျင်လေ အောဝေကောင်းလှပါသည်ဟုလျှောက်တင်သောမင်းကြီးကလျှောက်တင်အောင်လို့ဟုအမိန့်တော်ရှိ၍တန်ဃာသေးဝိထုကိုဆက်လက်၍လျှောက်တင်ပြန်လေသတည်း